လုံးမင်္ဂလာပါကျွန်တော်ကျွန်တော်တငယ်ချင်းဒီနေ့ရရင်ခုံနေတဲ့ကျွန်တော်တငယ်ချင်းကိုကျွန်တော်အားဖြည့်ပြီးတော့ကျွန်တော်ညီကောင်မောင်မတွေဝိုင်းပြီးတော့စီစဉ်ပေးတဲ့အစီအစဉ်လေးပါကျွန်တော်အားလုံးဒီစီစဉ်လေးမှာဟေမအတွက်ကိုကျွန်တော်အခမ်းအနားမှုဖြစ်ဆောင်ရေးပေးပါဆိုကျွန်တော်ငယ်တငယ်ချင်းဖြစ်တဲ့ဟေမပေါ်မှာကျွန်တော်တခုခုလာပေးဆက်ခွင့်ရတဲ့အတွက်ကျေးဇူးတင်ပါတယ်ဟေမကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ငယ်ငယ်လေးကကျွန်တော်နိုင်စားတဲ့တငယ်ချင်းပါโอเคအဲ့တော့ဟေမအစီအစဉ်လေးမှာကျွန်တော်တို့ဒေသရှင်တွေညီကောင်မောင်နှောင်းတွေအားလုံးပါဝင်ပတ်သက်တည်ဆောက်ကုန်ပြုဖို့ရှိပါတယ်အဲ့တော့ဒုတိယပိုင်းဒုတိယပုတ်လေးနေနဲ့ဘဒုကိုများရွေးပြီးတော့တချင်းဆိုဖို့ဖိတ်ခေါ်မယ်ဒေသရှင်မြမငယ်လေးစုံသင်ပါအောင်ဖိတ်ခေါ်ပါတယ်
ဆောင်းသင်းပါဟုတ်ကျွန်တော်ညီမလေးငယ်လေးပစ္စည်းကွေးလေးပါ